အနာသိန်းစစ်ကောင်စီကျင်းပဖို့ကြိုးပမ်းနေတဲ့ငိမ့်ငိမ့်ညီလာခံကိုမြောက်ပိုင်းတိုင်းရင်းသားရဏကိုင်အဖွဲ့အစည်း EU သုံးဖွဲ့တက်ရောက်မှာမဟုတ်ဘူးလို့ရှမ်းပြည်တိုးတက်ရေးပါတီ SSPP ကတလွင်တိုင်းကိုပြောပါရယ်ပြီးခဲ့တဲ့ဇူလိုင်လ20နဲ့21ရက်နေ့တို့မှာစစ်ကောင်စီငိမ့်ငိမ့်ရေးဆွေးနွေးရေးအဖွဲ့ NSBNC နဲ့အပြစ်ရမထိုးထားတဲ့မြောက်ပိုင်းတိုင်းရင်းသားရဏကိုင်အဖွဲ့အစည်းတွေဖြစ်တဲ့ဝအဖွဲ့ UWSB မိုင်းလာအဖွဲ့ NDAA နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP ကကိုစလဲတို့နေပြည်တော်မှာဆွေးနွေးခဲ့ကြတာပါဆွေးနွေးပွဲပထမရက်မှာတော့အရင်ဆွေးနွေးပွဲတွေမှာသဘောတူထားတဲ့အချက်တွေကိုအကောင့်အထည်ဖော်ဆောင်ရွက်နိုင်ရင်ငြိမ်းချမ်းရေးညီလာခံကျင်းပရေးဒေသဖွံ့ဖြိုးရေးဆောင်ရွက်မှုအခြေအနေတွေနဲ့ EEO တွေဘက်ကဆွေးနွေးလိုတဲ့အချက်တွေကိုအပြန်အလှန်ဆွေးနွေးညှိနှိုင်းခဲ့ကြတယ်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်ပါတယ်ဒုတိယရက်မှာတော့နှစ်ရက်တာဆွေးနွေးညှိနှိုင်းချက်တွေအရနှစ်ဖက်သဘောထားတွေကိုထပ်မံဆွေးနွေးကြပြီးအပီးသက်ရရှိလာတဲ့သဘောတူညီချက်တွေကိုအတီးပြုတ်လက်မှတ်ရေးထိုးပြီးအပြန်အလှန်လဲလှယ်ခဲ့ကြရလို့စစ်ကောင်စီကဆိုပါတယ်။ရှမ်းပြည်တိုးတက်ရေးပါတီ SSPP ပြောခွင့်ရဒုတိယပုံမူကြီးစိုင်းစုကငြိမ်းချမ်းရေးညီလာခံနဲ့ပတ်သက်ပြီးလက်တလောမှာအဖွဲ့အစည်းအတွင်းကြည်ကြည်လည်လည်မတင်ပြနိုင်သေးတဲ့အတွက်တကယ်လို့ကျင်းပခဲ့ရင်မတက်ရောက်နိုင်သေးတာကိုလက်မှတ်ရေးထိုးခဲ့တယ်လို့ပြောပါတယ်။ဒီကနေ့ညီလာခံလို့ရှင်နေစစ်စအာဖီလိုမင်းလည်းပေါ့တို့ကရှင်နေတာပေါ့တို့လို့ရှင်နေဟာအာဘာညာပေါ့နော်ထောက်ခံလားမထောက်ခံလားဆိုတာမျိုးပေါ့အဲတော့တို့လည်းအာနားလေတယ်ဒါထောက်ခံမှုမထောက်ခံမှုကိစ္စကတော့တို့ကကိုစားလည်းနဲ့လောက်လေးပဲဖြစ်တော့တော့တို့မှာအပွဲစီးရဲ့သဘောထားအလုံးဒီဒီလေးလည်းမတင်ပြနိုင်သေးတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့တော့တို့ကမချက်မပေးနိုင်သေးဘူးခင်ဗျာတော့အဲ့လိုလေးပါပဲ။ဒါတော့တို့ကလည်းမထိုးတာဒီဌာနတွေလေပေါ့ဌာနတွေပြီးတော့ဒါပေမဲ့ဟိုကမတက်နိုင်သေးဘူး။ဟိုကလို့လက်တလုံးမှာမတက်နိုင်သေးဘူးပေါ့နော်။အကယ်၍လို့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကမတက်နိုင်ဘူးပေါ့နော်။အခုအချိန်တွေ့ဆုံဆွေးနွေးမှုဟာပြီးခဲ့တဲ့အချိန်တွေကဆွေးနွေးပြီးခဲ့တဲ့ကိစ္စတွေကိုပြန်စုစည်းပြီးသဘောတူလက်မှတ်ထိုးတာလောက်ပဲရှိတယ်လို့ဒုတိယဗိုလ်မှူးကြီးဆိုင်းစုကရှင်းပြပါဗျ။ပြီးခဲ့တဲ့မတ်လ22နဲ့23ရက်နေ့တုန်းကလည်းစစ်ကောင်စီငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့ကရွေးကောက်ပွဲနဲ့ငြိမ်းချမ်းရေးညီလာခံကျင်းပဖို့ကိစ္စရံနဲ့ပတ်သက်ပြီးအပြစ်ရမထိုးတဲ့မြောက်ပိုင်း EEO 3ဖွဲ့ကိုဆွေးနွေးခဲ့ပါသေးတယ်။ဒါအပြင်ပြီးခဲ့တဲ့ဇွန်လနောက်ဆုံးပတ်မှာလည်းအပြစ်ရထိုးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဖြစ်တဲ့ပိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNL ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKP ကရင်ငြိမ်းချမ်းရေးကောင်စီKNU, KNLA, PC, လာအိုဒီမိုကရက်တစ်အစည်းအရုံး LDU နဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP တို့ကိုဆွေးနွေးတင်ပြခဲ့တာပါ။အဲဒီနောက်ပိုင်းမွန်ပြည်သက်ပါတီ NMSB နဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ SSPP တို့ကိုဇူလိုင်လပထမပတ်နဲ့ဒုတိယပတ်တို့မှာစစ်ကောင်စီငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့ကတဖွဲ့ချင်းစီတွေ့ဆုံပြီးငြိမ်းချမ်းရေးညီလာခံကျင်းပရေးကိစ္စထပ်မံတင်ပြခဲ့ပါတယ်။နိုင်ငံရေးအခက်အခဲတွေကတော့စစ်ကောင်စီနဲ့ဆွေးနွေးနေကြတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဟာဆက်အာဏာရှင်စနစ်အမြင့်ပြတ်ချေမှုန်းရေးတိုက်ပွဲမှာပါဝင်နေကြသူတွေမဟုတ်တဲ့အတွက်ငြိမ်းချမ်းရေးညီလာခံဖြစ်လာနိုင်စရာအကြောင်းမရှိဘူးလို့သုံးသပ်ကြပါတယ်။လက်ရှိမှာလည်းစစ်ကောင်ဆောင်ပိုချုံမူကြီးမင်းအောင်လှိုင်ကချင်းကရင်နီနဲ့စကိုင်းဒေသတို့မှာအဆိုးအဝါဆုံးအခြေအနေဖြစ်နေတာကြောင့်လုံခြုံရေးပုံမူလှုပ်ဆောင်မှုပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့ကထုတ်ပြောထားပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းလက်ရှိအချိန်ထိအပြစ်ရထိုးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း9ဖွဲ့နဲ့အပြစ်ရမထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း3ဖွဲ့တို့ကစစ်ကောင်စီနဲ့9ချိန်ထံမှနေဆွေးနွေးထားကြပြီးဖြစ်ပါတယ်။